Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ9ရက်နေ့လည်ခင်သတင်းတပုတ်တွေနဲ့ကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့ကိုရက်ကဘိုက်ကော်မြို့ကိုရောက်ရှိလာတဲ့မင်းအောင်လိုင်ကဒီရှေ့တန်းကိုရောက်ရှိလာတဲ့ပုံစံနဲ့ပေါ့နော်သူတို့ဝါရဖြတ်သွားတွေ့ရမှာနော်အဲ့တော့ Lobby Channel ဒီမှာလည်းဒီကရင်ဒီမှာရှိတဲ့ကိုမောင်ဝီတို့ဒီနေမျိုးစင်တို့ကိုလည်းပေါ့နော်ဘွေးနေမျိုးစင်တို့ကိုလည်းစိန်ခေါ်တဲ့စကားတွေပြောတာလည်းတွေ့ရတယ်ပေါ့နော်ဒါပေမဲ့အဖြစ်မှန်ကတော့သူတို့မင်းအောင်လိုင်ကကရင်ဒီပေကိုရောက်ရှိလာတဲ့အခါမှာဒီသူခဏလေးနေမဲ့နေရာနားပတ်ဝန်းကျင်တွေ့ပေါ့နော်လက်နက်ကြီးနဲ့ပြင်းရှင်းရှင်းပြီးမှပေါ့နော်ခဏလေးပဲသူတို့ဆင်းတက်လာတယ်ဆိုတဲ့သတင်းတွေလည်းထွက်နေတယ်ပေါ့နော်အဲ့ဒီပေါ်မှာပြောထားတဲ့ဘွေးနေမျိုးစင်ရဲ့ပြီးတော့တစ်ချက်တော့ကျွန်တော်သွားကြည့်လိုက်အောင်နော်ကျတော့ကျွန်တော်တို့တော်လိုင်းဘက်ကအနိုင်အသာစီးရရှိမှုတွေ့ကြလာပြီးဖက်စစ်ကြမ်းဖက်တပ်အနေနဲ့သူကခြေကိုစကန်ကြီးတွေအမြောင်စကန်ကြီးတွေနဲ့ရန်ဖန်ရန်ကလေချောင်းကဖျားအပြင်းဘုံကြီးတွေနဲ့ကျင်းနိုင်တဲ့ခြေနေပဲရှိတော့တယ်ပြီးကြတဲ့ရပိုင်းကမင်းအောင်လိုင်ဘက်ကလာရဲဆိုတာလည်းတက်တပြက်လာတာဖြစ်တယ်ပြီးတော့ပပတ်လေကိုသူတို့ရဲ့ဖျားအပြင်းနဲ့ဘုံနေနဲ့ဒီအမြောက်ကြီးနဲ့ရှောက်ဖြစ်ပြီးတော့ကျွန်တော်တို့စကန်ကြီးနည်းနည်းတွန့်နေတဲ့အခြေမှာဒီကောင်တက်တပြက်ဝင်လာတာပဲဖြစ်တယ်တကယ်တော့သူတို့ဟာဘယ်ကောမြို့ပေါ်နေရာတချို့ပဲသူတို့စိုးမိုးသွားလာတယ်လေချောင်းအောင်ဝင်လာတာဖြစ်တယ်မင်းအောင်လိုင်မြေပြင်လာလိုက်ပြီတတိယရှင်မြေမြန်ကြောင်ကျညာယူလာသူ့ကိုသူယာယီသမတအရသူ့ကိုသူဘူးချိုးကိုကျညာထားတဲ့အကောင်ဆိုရင်မြေမြန်ကပေါ်တင်ကျညာယူလာပဲလားလာရင်စိန်ခေါ်တယ်ကျွန်တော်တို့ကနော်ဆိုတော့မင်းအောင်လိုင်ဘယ်ကောရောက်လာတာနေမီစိုးမိုးနေပြီဆိုလင်ညာလဲပြားလာတာဖြစ်တယ်ကျွန်တော်တို့ဘလို့မှမရောက်နိုင်သေးတဲ့တချို့သောလက်နက်ကြီးခြေကျော်ခြေကုပ်ယူထားတဲ့နေရာတချို့ပဲသူတက်တက်ပြက်ရောက်လာတာဖြစ်တယ်အခုကျွန်တော်တို့ညောင်ရှင်မြို့နယ်လေးကျွန်တော်သွားပြီးကလေးလေးပညာသင်နေတယ်ကျွန်တော် EACC နဲ့ပညာပညာရေးကိုကျွန်တော်ကူညီပေးနေတာကြီးကြီးအဖြစ်ကျွန်တော်တို့ပြည်သူခုခံတွန်းလိုက်စစ်ကျွန်တော်တို့ရဲ့ဒီမေဦးတော်လိုင်းရဲ့အောင်ပွဲအသီးပွင့်တွေကျွန်တော်တို့ပြဆိုနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကPDG ပြေးပို့လာတဲ့ခရတာအခုညောင်ဖြေမြို့နယ်နဲ့ဒီကျွန်တော်တို့တွေ့ချက်လာဖြစ်တဲ့ဆရာဆရာမပေါင်းပေါ့ဒါ9000ဆိုတကယ်တော့သူတို့ရဲ့မဟုတ်တတ်တာပဲရှိတာပါဈေးမျိုးဈေးတို့တော်တော်လည်းပဲပြည်သူ့ရဲ့မြေတောင်ကိုခံစားရရှိတဲ့တော့ဆရာဆရာမအနေနဲ့ပို့ပြီးတော့ PDG ဖြစ်မှာဟုတ်တယ်ဟုတ်ဆရာမအဆိုရင်ခုနှစ်ယောက်စာလက်ခံပြီးပါနော်ဒီမှာဆရာမနဲ့ပြည်သူတင်ပါတယ်ဆရာမတက်ဟုတ်ပြီတားလို့လက်ခုတ်ကြည့်ပေါ့ဆရာမဆရာမโอเคมาดาเสียเลยเนาะเดี๋ยวมาซิชอมวิดีโอดูยินเนี่ยป่ะเนาะตัวบอดสกาลนี่เนี่ยตัวเราก้าวมาเนาะแล้วไม่เอาไหนอ่ะตัวกูเล็ดเนี่ยเลจ้องเนี่ยยောက်ชิลาป่ะเนาะเล็ดเนี่ยเปลี่ยนเข้าไปป่ะเนาะเอ้าโหตรุพ่อมาตลอดเยอะโหแกตุยเยก้าวหลุดป่ะเนาะสิมีเบเน่ไปยောက်ดิตรุหลุดป่ะเนาะวาระဖြတ်တော့တွေ့ရပါเนาะแกနောက်ထပ်ป่ะเนาะตรุရဲ့ဒီစက္ကစရဲ့ยုတ်มาป่ะตลอดเยอะใกล้ป่ะเนาะဒီမနေ့มาလဲဒီအရှုံမျိုးကိုပုံကျဲသွားတဲ့တဲ့အားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်အဲအကြောင်းကိုတင်ဆက်ထားတယ် Relief Book တစ်ချက်ကြည့်အောင်နော်သူ့ကိုပြင်မှတ်ထားပြီး၂ရက်ဆက်တိုက်စစ်ကောင်စီပုံကျဲတဲ့တဲ့တင်ပြောပါမယ်ကိုကန့်တက် MNDAA တင်းယူထိန်းချုပ်ထားတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်အခြေဆက်ရာလာရှုံမျိုးကိုဒီမနက်ပိုင်းမှာစစ်ကောင်စီလေတပ်ကထပ်ပြီးပုံကျဲတိုက်ခိုက်ခဲ့ပါတယ်အဲ့ဒီဖြစ်စဉ်အတွင်းလူထိခိုက်မှုရှိတယ်လို့လည်းသိရပါတယ်ဒီမနက်10နာရီခွဲဝန်းကျင်မှာလာရှုံမျိုးထွေးအုပ်ရုံနဲ့ဂျူဟာလန်ပုံကျဲခံရတာဖြစ်ပြီးလူထိခိုက်မှုရှိတယ်လို့လာရှိုအခြေဆိုင်လွတ်လပ်သောလူငယ်စေတနာဝန်ထမ်းအဖွဲ့ကသူတို့ရဲ့ Facebook စာမျက်နှာကနေအသိပေးထားပါတယ်။ခုနကသတင်းမှာတက်လာတွေ့ရောနော်12ရောက်လောက်ထိခိုက်သွားတယ်လို့ပြောတယ်နော်။ယူဟာလန်ဟာလာရှိုမြို့ထဲကနေလေစိတ်ကိုဆက်သွယ်ထားတဲ့လမ်းဖြစ်တယ်လို့ထွေအုပ်ရုံးဟာအဲ့ဒီလမ်းဘေးမှာတည်ရှိတာပါ။လူထိခိုက်မှုရှိပါတယ်အတိအကျမသိရသေးပါဘူး။သိရင်ထပ်တင်ပေးပါမယ်လို့လွတ်လပ်သောလူငယ်စေတနာဝန်ထမ်းအဖွဲ့ကဆိုပါတယ်။လူမှုကွန်ရက်မှာပြန့်နှံ့လာတဲ့စက္ကန့်ပိုင်းကြာရုပ်သံဖိုင်မှာတော့မေခုံးငွေတွေကြောင့်အဆောက်အဦတွေကနေလူတွေပြေးထွက်လာတာတွေ့ရပါတယ်။မနေ့ကစက်တင်ဘာ10ရက်မနေ့အာယုံတက်ချိန်၄နာရီလောက်ကလာရှုမြို့လယ်မှာရှိတဲ့မိုးလုံလေးလုံးအကစားကွင်းနဲ့မြို့ရဲ့မြောက်ဘက်မှာရှိတဲ့ Silver Sky Hotel ကိုစစ်ကောင်စီလေတပ်ပုံကျဲခဲ့ပါသေးတယ်။မနေ့ကလေကြောင်းတိုက်ခိုက်ခံရမှုမှာတော့အဆောက်အဦတွေနဲ့ကားတွေပျက်စီးထိခိုက်ခဲ့ပေမဲ့လူသူထိခိုက်မှုမရှိဘူးလို့ MNDAA ကအသိပေးထားပါတယ်။ဒီမနေ့ပိုင်းထပ်ပြီးပုံကျဲခံရမှုနဲ့ပတ်သက်လို့တော့ MNDAA ကတစုံတရာမထုတ်ပြန်သေးပါဘူး။လာရှုံမျိုးကိုတင်းရီပေးနောက်ပြန်လဲတိဆောက်ရေးလုပ်နေချိန်မှာတိုက်ပွဲမဖြစ်တဲ့နေရာတွေကိုစစ်ကောင်စီကဘုံကျဲနေတာတွေကြောင့်မြို့နေလူထုဟာအလွန်ထိတ်လန့်စေတဲ့စစ်ကောင်စီဘက်ကတော့မြောက်ပိုင်းညီနောင်၃ဖွဲ့ဖြစ်တဲ့ MNDAA, AA နဲ့ TNLA တို့ကိုအကြမ်းဖက်အဖွဲ့အဖြစ်စက်တင်ဘာ3ရက်ကကြေညာလိုက်ပြီးနောက်ရှမ်းမြောက်မှာမြောက်ပိုင်း3ဖွဲ့တင်းယူထားတဲ့မြို့တွေကိုဘုံကျဲတိုက်ခိုက်မှုတွေအဆက်မပြတ်လှုပ်ဆောင်လာတာဖြစ်ပါတယ်တချိန်တည်းမှာပဲစစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်သတင်းစာကနေလက်နက်ကန်အဖွဲ့တွေတိုင်းထားတဲ့မြို့တွေမှာသတင်းရရှိမှုနဲ့အခြေအနေပေါ်မူတည်ပြီးလိုအပ်သလိုဆောင်ရွက်မှာဖြစ်လို့အဲ့ဒီမြို့ရွာတွေမှာဝင်ရောက်နေထိုင်တဲ့ပြည်သူတွေသတိပြုကြဖို့ချိန်ချောက်လာတာရှိပါတယ်စစ်ကောင်စီဝါရဖြန့် Telegram Channel တွေမှာလည်းစစ်တပ်လက်လွတ်လိုက်ရတဲ့မြို့တွေကိုဘုံကျဲတိုက်ခိုက်ဖို့လှုံ့ဆော်တာတွေရှိနေတာပါ
Miao Pan Yinan Tung Pue Garo, Duro Teng Yu Tare Nemi Rima, Tai Pue Mapche Pe Li Jang Gani Pong Jie Tai Kai De, Sikang Si Ye Lu Ya Gu Dam Ye Pi Pu, Deo So Ya Si Gu Pi Gere August La Duin, Sa Tho Bi Dang Su Tha Bare Shin. အဲ့တော့ဒီမနက်မှာဒီဘုံကျဲတော်ကိစ္စလေးနဲ့ပတ်သက်ပြီးတော့ဒါရင်လေးပဲဖြစ်ပါတော့နော်အဲ့ဒီဘုံကျဲဒီမှာခေတ္တကတည်ဆင်းထားတဲ့ဒေတာဘုတ်တစ်ချက်နားအောင်ကြည့်အောင်နော်အဲ့တော့တို့ကဒီတို့မြောက်ပိုင်းမှာတို့ရှုံခဲ့တဲ့ဟာအားလုံးကိုတို့ရဲ့စစ်စင်ရေးမှာပေါ့နော်ဒီရှုံခဲ့တဲ့မြို့ရွာတွေပြန်ရင်စစ်စင်ရေးဆိုပြီးတော့လုပ်နေဟာပေါ့နော်အဲ့ဒီအကြောင်းသိစီပြထားတဲ
စ်တွေကိုအချိန်မရလှုပ်ဆောင်ဖို့ညွှန်ကြားထားတယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။အခုစက်တင်ဘာလကစတင်ခဲ့တဲ့အချက်ပစကောင်စီရဲ့ရန်တိုင်းမင်းစစ်စင်ရေးဟာသူတို့ဆုံးရှုံးထားတဲ့နေမြေတွေကိုအဓိကပြန်လည်သိမ်းပိုက်ဖို့နဲ့သူတို့အကြမ်းဖက်ဆိုပြီးကြေညာထားတဲ့အဖွဲ့တွေကိုအမြင့်ပြတ်ချေမှုတ်ရမယ်ဆိုပြီးတော့ပြောထားတဲ့အပြင်အဲ့ဒီစစ်စင်ရေးကရွေးကောက်ပွဲလုပ်ခဲ့သည့်ရှိရင်တော့အပြောင်းလဲမရှိဘဲသူတို့နေမြေတွေပြန်လည်ရရှိမှသာစစ်စင်ရေးပြီးဆုံးမှာဖြစ်တယ်ဆိုပြီးတော့လည်းပြောထားတယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီအတွက်အခုလက်ရှိနိုင်ငံတော်မှာဖြစ်ပေါ်နေတဲ့လေကြောင်းတိုက်ခိုက်မှုတွေဟာရန်တိုင်းမင်းစစ်စင်ရေးအမည်နဲ့လှုပ်ဆောင်နေတာဖြစ်ပြီးစစ်ကောင်စီကသူတို့လက်လွတ်ဆုံးရှုံးထားတဲ့နေမြေတိုင်းကိုအချိန်မြွေလေကြောင်းတိုက်ခိုက်မှုတွေလှုပ်ဖို့ကိုပါပြောထားတဲ့အပြင်အဲဒီလိုလေကြောင်းတိုက်ခိုက်မှုတွေလှုပ်မယ်ဆိုတာကိုလည်းစစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာတွေမှာပါမင်းအွန်လိုင်းရဲ့မိကွန်းကောက်နှုတ်ချက်ဆိုပြီးထည့်သွင်းဖော်ပြထားပါသေးတယ်။ဒါနဲ့ပတ်သက်ပြီးနေပြည်တော်ဖရဲသည့်စစ်တပ်သတင်းအရင်းမြစ်ကလည်းစစ်ကောင်စီကအဲဒီရန်တိုင်းမင်းစစ်စင်ရေးအတွက်ဖြတ်အားပြင်းပုံတွေကိုပါအပုံပြူလာဖို့ရှိတဲ့အတွက်အားလုံးချုပ်တင်ပြင်ဆင်ပြီးအထူးသတိထားကြဖို့ကိုလည်းထက်လောင်းတတိပေးပြောဆိုထားပါသေးတယ်ခင်ဗျ။ကဲစကောင်စီကတော့ဒီနေ့တိုင်းပေါ့နော်တော်လေးကိုပြင်းပြင်းထန်ထန်ပြန်ပြီးတော့လုပ်မယ့်အခြေအနေတွေ့ရမှာလုပ်မယ်ဆိုတာလည်းလေကြောင်းနဲ့ဘုံကျဲတော့ပြောရဖြစ်ပါနော်တို့ပြင်းပြင်းမထိုးစစ်စင်မဲ့အနေထားတော့အားလုံးကတော့ဆုတ်တုံးတက်ထားတော့မတွေ့ရအောင်လို့ပြောရတယ်ပေါ့နော်အဲလေရန်နဲ့ဘုံကျဲမယ်ဒီချက်ပုံပြင်းထန်တဲ့ဘုံကြီးကျင်းမယ်ဆိုရင်အနေထားတော့တွေ့နေရဖြစ်ပါနော်အဲ့တော့ဒီဂျန်နမင်းစစ်စင်နဲ့ပတ်သက်ပြီးတော့လေဒီတက်ဖို့ထွက်လာတဲ့ပေါ့မှာဒါခစ်တေကိုပေးနေပေါ့နော်ဘယ်လိုအကြီးစားနေရှိနေဆိုအထူးထဲမှာလည်းဒီလောက်ကောင် project ဆိုတော့เนาะသူတို့ဒီ presentation လေးတွေလုပ်တယ်တွေ့ရတယ်เนาะ Okay သူတို့ကလေမိကုန်ရန်ကုန်လုပ်တဲ့ချိန်ပေါ့เนาะဒီဘက် AMG ဘက်မှာလည်းပေါ့เนาะဒီမှာဒီဥကြုံမထုံကသူပြောထားတဲ့စကားလေးရှိပါเนาะဒီမှာဆိုရင်ပေါ့ဝင်ကားကြီးတဲ့အာကုံရုံအာကုံဆိုင်တဲ့ပုံစံတွေနဲ့အချိန်မြင်ပြတဲ့တူတူနဲ့ရောက်နိုင်အောင်အာကုံဆိုင်တွင်အချိန်တူတူအတွက်အမြန်ဆုံးနည်းနဲ့ပြည်သူတွေဆန္ဒပြမယ်လို့ကျွန်တော်တို့ပြေဝယုံကြည်တယ်ဆိုပြောထားဖြစ်ပါတယ်เนาะအဲ့တော့ဒီစစ်ကောင်စီထပ်ပြီးတော့နားမပေးတော့ဘူးနော်ဒီတစ်ခေါက်ကြည့်တဲ့ခါကျရင်တော့အဆုံးအထိတစ်ခါလေးပေါ့နော်မြင်မြန်တူမြင်မြန်လေးပေါ့နော်အခြေတူလေးတော့မြင်မြန်ကြည့်နိုင်ဖို့ပေါ့နော်တက်တော့တာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီအကြောင်းသူပြောထားတဲ့ဘီဒီယိုဖိုင်တစ်ချက်တည်းအောင်နော်စိတ်တက်ခတ်ပြင်းပြင်းစိတ်တက်ခတ်ခိုင်မာမာနဲ့ပေါ့နော်ကျွန်တော်တို့ဆောင်ရွက်နေတာဖြစ်တယ်အဲ့ဒီအတိုင်းကျွန်တော်တို့ဆက်ဆောင်ရွက်သွားနိုင်မယ်နောက်ပြီးတော့ဒီချက်ပို့ပြီးတော့ပေါ့နော်ကျွန်တော်တို့အများနဲ့ပြောရကြဒီဟိုဖန်တိုင်းနာဝင်လာခံဒီဖြစ်တဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်အနောက်ချက်တွေရှိနေမယ်အဲ့အနောက်ချက်တွေကိုကျွန်တော်တို့လက်ရှိပေါ့နော်ကျွန်တော်တို့ရဲ့ကြံ့ကြံ့ခိုင်မှုကျွန်တော်တို့ရဲ့ပြတ်သားမှုနဲ့ကျွန်တော်တို့အလုံးကိုဖယ်ရှားပြင်နိုင်ဒါကြောင့်မို့လို့ကျွန်တော်တို့တွေအနေနဲ့ဒီပြည်သူတရားလုံးအနေနဲ့ကျွန်တော်တို့တစုတစည်းတဲ့အားပေါ့နော်လက်ချင်းရှက်ပြီးတော့ကျွန်တော်တို့တော်လန်ရေးအင်အားစုတွေကြားပေါ့ကျွန်တော်တို့ဒီမြန်မာနိုင်ငံတနင်္ဂနွေတလျားမှာရှိတဲ့တော်လိုင်းအင်အားစုတွေကြောင့်ဒီချက်ပူအားကောင်းတဲ့စုစည်းမှုဒီချက်ပူအားကောင်းတဲ့လက်တွဲမှုတွေကျွန်တော်တို့ဆောင်ရွက်သွားနိုင်ရင်ကျွန်တော်တို့တော်လိုင်းရေးကမကြမီအချိန်မှာအောင်မြင်မယ်လို့ကျွန်တော်အပြည့်အဝကြည့်တယ်ဒါကြောင့်မို့လို့ပေါ့နော်အဲကြည်တွင်းမှာရှိတဲ့လူတွေရောပြည်ပမှာရှိတဲ့လူတွေရောပေါ့နော်သူတို့လုပ်နေတဲ့ကျွန်တော်တို့တွေလုပ်နေတဲ့ကြာရတောင်းပန်နေတာမျိုးဆက်လက်ပြီးတော့ပေါ့နော်ဆက်လက်ဆောင်ရွက်သွားပေးကြပါဒီထက်တိုးပြီးတော့ပြောရဲဆိုတော့ကိုလုံနိုင်နေပေါ့နော်တလန်းဆက်တိုးနိုင်မယ်နှစ်လန်းဆက်တိုးနိုင်မယ်လူတွေလည်းထက်ထက်တိုးပြီးတော့ပေါ့နော်တန်းဝင်ကန်ဒီအာကုံလုံးအာကုံဆိုင်တဲ့ပုံစံမျိုးနဲ့ပေါ့နော်အချိန်ညံ့ညံ့နဲ့တူတူနဲ့ကြောက်နိုင်အောင်ကျွန်တော်တို့အာကုံဆိုင်တွန်းရင်ကျွန်တော်တို့အချိန်တူတူအတွင်းအញ្ញံဆုံးကြီးနဲ့ပေါ့ကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒပြင်းမယ်လို့တော့ကျွန်တော်အပြေဝကြတယ်။ဒါကြောင့်ပေါ့နော်ဒီထက်ပို့ပြီးတော့ပန်းဝင်ကန်ကြီးအားဆိုင်တဲ့ပုံစံမျိုးနော်။ထပ်အားဆိုင်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့မလွဲမသွေအနေဆုံးကျွန်တော်တို့ဒေါ်လာကြီးအောင်မြင်ဖို့
အောင်မြင်တဲ့ပန်းတိုင်ရောက်ပြီလို့ပြောလို့အဖြစ်ပြောလို့ရပါတယ်ဒါကြောင့်ဒါကျွန်တော်တို့ရဲ့ဒီတန်မကြီးဦးကျော်တို့ပြောထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အချိန်တော်တော်တွေ့မှာကျွန်တော်တို့ဒီတန်မကြီးဦးကျော်တို့ပြောထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အချိန်တော်တော်တွေ့မှာမြန်မြန်ဆန်ဆန်နဲ့ဒီစစ်ကောင်စီပြန်တိုက်ဖို့လိုနေပြီဆိုတော့အားလုံးလည်းရေးပြီးမှဖြစ်ပါတယ်နော်အဲ့တော့ဒီဒီဥစားကောင်းတဲ့ပုံပေါ်တော့ဒီအောင်လည်းကောင်းဆောင်ဒီ NG ရဲ့ဝင်ကြီးတွေပါနော်အကြိမ်ပါတော့သူရဲ့ view high လေးကျွန်တော်မြင်ရမှာဖြစ်ပါတယ်เนาะနောက်တစ်ခုเนาะဒီစစ်ကောင်စီရဲ့ဒီအချမ်းဖက်ကအချမ်းဖက်အကြီးညာစာနဲ့ပတ်သက်ပြီးတော့เนาะဒေါ်လာဆောင်စုပြောထားတဲ့ဒီတစ်ချောင်းစီရအောင်เนาะဟိုတိတဲ့အတိုင်းပဲဟိုဟိုဟာကအချမ်းဖက်အဖွဲ့အစည်းကเนาะအချမ်းဖက်ကြီးညာတော့ပေါ့เนาะအသာဟုတ်ပြီပြောပြီးတော့အချမ်းဖက်အဖွဲ့အစည်းလောကတော့ခုနကလို့ဘယ်သူမှလည်းတိမှန်မပြုတဲ့တကယ်ကိုဖက်စစ်သူ့ထက်အချမ်းဖက်တာမရှိတော့တဲ့သူကနော်ကျွန်တော်တို့တွေဒီညင်အောင်မျိုးဒုက္ခနာလို့အကြမ်းဖက်လို့ကြည်ညာရဲဆိုတော့အဲ့ဒီဟာဒါအဲ့ဒါလေးကြည်ရင်ကိုပို့ပြီးသိတာပါနော်သိတာဆိုတော့သူဟာကျွန်တော်တို့အားလုံးရဲ့ဘုံနော်ရန်သူဒါအပြင်တကယ်တမ်းတော့အခုလိုမျိုးဟိုတော်လန်ကြီးအဖွဲ့အစည်းတွေမကောက်ဘူးပေါ့နော်တော်လန်ကြီးအဖွဲ့အစည်းတွေမကောက်ဒီကျွန်တော်တို့ဒါကြောင့်လည်းကြည်ညာချက်ထုတ်လိုက်တာရှိတယ်နော် enemy of the state နော်တကယ်တော့မြန်မာပြည်မြန်မာနိုင်ငံသားမြန်မာပြည်သားเนาะပြည်တွင်းပြည်ပမြန်မာပြည်သားเนาะတကယ်တော့မြန်မာနိုင်ငံမှာနေမှာရှိတဲ့ခုနလိုပေါ့เนาะကိုဝင်ဆောင်ကနေစပြီးဟိုအယိုးကြတဲ့အထိเนาะအသက်အရွယ်မရွေးလူမျိုးမရွေးဘာသာမရွေးအဖွဲ့အစည်းမရွေးเนาะအဖွဲ့အစည်းမရွေးဆိုတဲ့အထက်မှာเนาะအဲ့ဒီကြံ့ဖွဲ့တို့เนาะကြံ့ကြိုင်ဖွံ့ဖြိုးရေးတို့เนาะဒီဟိုသူတို့ပြောနေတဲ့ပါတီ25ခုလည်းပါမှာပဲနော်အဲ့ဒီဟာတွေကနော်ဒီပြူစောထီးတွေကနော်တကယ်တော့စစ်တပ်ကိုယ်တိုင်ဒီစစ်တပ်ထဲကဒီစစ်သားတွေကိုယ်တိုင်နော်အဲဒီဟာကအဲဒီစကစဟာတကယ်တော့ရန်သူပဲသူတို့ကြောင့်လူတွေအများကြီးလည်းအဲတည်ကြည်ရတယ်လို့တည်ကြည်တာကျွန်တော်တို့ဘက်တည်းမကဘူးစစ်တပ်ထဲမှာလည်းတည်တာပဲနော်ကြက်ဖွက်တွေလည်းကြက်ကင်ဖွံ့ဖြိုးရေးတွေလည်းအသက်ဆုံးရှုံးရတာပဲတော့ပြူစောတိတွေလည်းအသက်ဆုံးရှုံးရတာပဲဒါအပြင်အဲစီးပွားတွေခုနကလိုပိုင်ဆိုင်မှုတွေနော်လုံခြုံမှုတွေဘာမှမရှိတော့နော်တကယ်တော့ခုနကလိုအဲဒီစစ်တပ်ကသူတို့စစ်ဘိုလ်ချုပ်ကြီးတွေသူတို့မိသားစုတွေအကုန်လုံးဘယ်သူမှမလုံခြုံတော့နော်ဒါအပြင်စောစောကပြောသလိုသူတို့ပိုင်ဆိုင်မှုတွေလည်းအလုံးဆုံးရှုံးနေစစ်ရှောက်လည်းပိုဆုံးရှုံးဒါကြောင့်ဒါကကျွန်တော်တို့ဒါတော်လိုင်းရေးဘက်ကဆိုရင်တော့မပြောတော့နော်ပြောတော့ကျွန်တော်တို့ကအားလုံးပေးဆက်ထားတယ်လို့ပြောတော့ကျွန်တော်တို့တွေဒါကြောင့်ဒီ NUG အနေနဲ့ခုဒါကြေညာခဲ့တယ် enemy of the state လူတိုင်းလူတိုင်းရဲ့ရန်သူပဲနော်အဲ့ဒီပုံမှာအခြေခံပြီးကျွန်တော်တို့တွေစီလုံးညီညွတ်ကြတယ်နော်ဒီပုံမှာအခြေခံပြီးဒီရန်သူကိုဖယ်ရှားပြီးရင်ငါတို့အကောင်းဆုံးအေးချမ်းသာယာတဲ့နိုင်ငံတည်ဆောက်မယ်ဆိုတဲ့ကြီးမားချက်ဟာသူကသူဘာပဲကြည်ရွယ်ရွယ်ကွန်ဖက်ဒရိတ်ပဲဖြစ်ဖြစ်ဖက်ဒရယ်ပဲဖြစ်ဖြစ်เนาะဘာပဲဖြစ်ဖြစ်ဟိုပြည်တော်စုပဲဖြစ်ဖြစ်ဒေသန္တရအုပ်ချုပ်ရေးပဲဖြစ်ဖြစ်เนาะအထူးဒေသတွေပဲဖြစ်ဘယ်လိုပဲတရားတွေကြည်ရွယ်ရွယ်အဲခုနဒီနှစ်ခုကတော့တူတူလောက်အောင်ဖြစ်တော့အဲ့ဒီအပေါ်မှာကျွန်တော်တို့စီလုံးညီညွတ်မှုရှိတဲ့အပြင်အခုလိုမျိုးအန္တရာယ်အသိကြီးတယ်ကျွန်တော်တို့တယောက်ချင်းတယောက်ချင်းတူးချင်းတူးချင်းစီကိုဖျက်ဆီးပြီးတနိုင်ငံလုံးပြည့်စည်သွားအောင်လုပ်နေတဲ့ဒီပုံရံသူ enemy of the state နိုင်ငံတော်ဤရံသူတို့တော့ကျွန်တော်ထင်တယ်ကျွန်တော်တို့တွေဒီဟာတော်လန်တွန်းလန်တာဟာစီလုံးညီညွတ်တာဟာတကယ်တော့မထူးဆန်းမှုလို့တော့ပြောလို့ရတယ်။ဒါကြောင့်လည်းပဲတကယ်တော့ဒီလိုစကားဆရှိနေလို့ပဲကျွန်တော်တို့ရဲ့စီလုံးညီညွတ်မှုဟာခုနကိုဟန်စောလတ်ပြောသလိုပဲကျွန်တော်တို့အမြင့်မားဆုံးအခြေအနေကိုရောက်နေတယ်ဒီအမြင့်အမားဆုံးအခြေအနေကိုအကောင်းဆုံးအသုံးချပြီးဒီအဲဖက်စစ်စစ်တပ်ဒီစစ်အာဏာရှင်တွေဖယ်ရှားရမယ်လို့ကျွန်တော်တော့ယုံကြည်ပါတယ်။အဲလေဖယ်ရှားနိုင်မှာပါ။အခုကဲဒါကတော့ဆိုဆိုစကားလေးလို့ရှိပါတယ်နော်။ဒါတော့ချမ်ပတ်စစ်တပ်ကြီးကချမ်ပတ်ပြန်ကြည့်ရတဲ့ပုံပါတယ်ဘယ်လိုနော်။ပြည်သူလူထုကတော့ဟားတိုက်ရင်မဟုတ်ကြဘူးနော်။တို့ပြင်အခုဒီစစ်ကောင်စီကြောင့်ပေါ့နော်။တိုင်းသားလူထုတော်ကလည်းစီးလုံးလာတယ်ဆိုတဲ့တကယ်မှဖြစ်ပါတယ်နော်။ဒါတော့မကြခင်မှာဒီစီလုံးမှုကအားနဲ့ဒီစကားဆောင်ဖြူနေတော့မယ်ဆိုလဲကြုံကြည့်ပါနော်။သူဘလော့ပဲရက်ဆက်ချက်ချုပ်နေပြီပြောပြောဘလော့ပဲရက်ဆက်ချက်ချုပ်နေပြီပြောပြောနော်။သူတို့မှာလေတဲ့အင်အားတစ်ခုကလွဲလို့ချက်တာတော့တို့ကျအင်အားချိနေနေဖြစ်ပါနော်။
โอเคจังหวะนอกจากเนาะดีล่าชัวร์ดีซิตโตมานี่โหอินเทอร์วิวท่าได้แท้ตัวเล็กดีบ่เนาะจังหวะปะไปจังเนาะซีวีช่องเนี่ยเยเมดีคลีนี่พี่ขึ้นมาเนาะในตัวเนี่ยแหละซิตี้ซิตาเอก็ในตัวเลยกองลงเว้ยอืมซีโอมาဝင်น่ะจ้ะไอ้มาบ่าวด้วยอ่ะดิซิตาเนี่ยตัวรู้เลยอะเป็ดတော့ไม่ပြောหรอกว่ะตัวนั้นซ่าตอกไปจ่ายอ่ะโอ้โหว่าพี่อึดเนี่ยเสียจะจ๋าอารมณ์อะไรดีกว่ากูไปเหมือนอย่างอยู่แท้ๆเสียกูจนเสียอยู่เนี่ยก็อายีคงลาคงเลยอ่ะตะเนะนี่ปาลาอ่ะปาลาตะเนะนี่มาเสียวินเนี่ยตั้วมาอเปียมาตบปุ๊งทาอืมปาลาตะเนะนี่จีกันเนี่ยจีกาเลยอกลงอุทโธนี่ตั้วปุ๊งละอืมไปไกลนะเนี่ยอยู่ด้านเนี่ยสายเสียเสียอยู่เนี่ยอ่ะเดี๋ยวปาลาให้อกลงปุ๊งนะจ๊ะเออแล้วเราเนี่ยไอ้มาโอ้ลุงนาเรียทเวซินนิ่มขึ้นน่ะเนาะโหจมูกดอกชอกคั่วอ่ะเราดูเนาะตะเนยงคั่วตะญาลังคั่วนี่คั่วเลยเอ้าแล้วมาทุกๆตัวทุกกางกองน่ะจมูกซี้มันตะค้ามาไม่ชาเลยแล้วมาลุงนามุได้ตัวนี้ซิบี้ช่องเลยปุยวานี่ปี้ล่ะดิอันนี้ปี้ล่ะปี้ล่ะอยู่เนี่ยลุงนามุได้ตัวนี้เสียมาวินล่ะวินโคบิ้วมาปี้จ๋าเนาะอันนี้ปี้ล่ะให้ชื่อเอ้าแล้วจมูกเป็ดก็ปี้จมูกเป็ดจมูกได้ไม่ปี้เลยปี้สิไม่รู้ชื่อเถอะไอ้ลุงเนี่ยตลอดซ้ําไม่ชื่อชาวเนี่ยนะสุดเนี่ยดิเซเซก็ไปมาเปิดแค่ในทางชื่อเนาะเราชื่อเซวันนี้เปลี่ยนเนี่ยมินูตะดิชิมินูเราเปลี่ยนทับทับไปอืมเออเปลือยได้ตันจ้ะอ๋อเราจะเจอลูนาเนี่ยที่มาเลยอะกูบาโลลูนาเนี่ยเปลี่ยนเซโอเซโอวันเนี่ยเราโดรนไม่ชาวอยู่ตัวทุ่งเนี่ยเลยไม่ชาวเราช่วยได้ทุ่งหนองเปิ้ลเซโอไม่เปิ้ลกูว่าเราดิชื่อโอซ่ายาวเนี่ยดิไดยาไม่เหมาะหรอกลูนาเนี่ยเราอืมเซไลค์กูไปအဲ့ဆောက်ကျွန်တော်မြင်ရတယ်။ဟုတ်။ဒီနေ့စစ်တတာလား။ဟုတ်ကျွန်တော်ကနည်းနည်းပေါ်တော့နားလဲ။ဟုတ်။အဲ့တော့ကိုတိုင်ရအောင်တိတ်မမြောတော့သူတို့ကူညီပေးတယ်။အဲ့ဒီအချိန်မှာဘယ်ကဘယ်တန့်ရလဲမသိဘူး။ဖွဲ့ဖွဲ့ဝင်လာ။ဝင်လာပြီးရှေ့ရောက်တော့ကောက်ကူယူပြီးတော့နေလည်းပြည့်တယ်ညလည်းပြည့်တယ်။ဟုတ်ကဲ့။ကျွန်တော်တို့တနေရာတွေလိုကန်းနေတာ။ဒါလုံးဝမချောက်။စေရောကျွန်တော်ချောက်တိုင်းနေမှာဖြစ်တာ။တိုင်းနေပေါ့။တိုင်းထားလာကျွန်တော်မှာဖြစ်တယ်။အဲအဲအဲ့ဒါအဝင်နဲ့ပါပါတားတိုင်းဆိုကျွန်တော်ဒီဘက်ကချမ်းချောင်းနဲ့ကန်ကကျွန်တော်စေးတယ်ကျွန်တော်နေရာတွေလွတ်ကျွန်တော်အကြောင်းခွဲနိုင်တာလေအဲဘုံကမိသားစုရဲ့အားလုံးကလည်းဒီမှာဒီလိုကိုယ်တိုင်ဒီမှာအားလုံးများကြီးပဲအဲ့မှာမှာကျွန်တော်နောက်ကနေရှေ့ရလဲထုတ်ပြတာမဟုတ်ဘူးနောက်ကနေဟိုတနေ့ကိုထောင်ဖောက်နေကြတာအဲ့ဘက်ကလည်းဆရာတို့ကအဲ့လိုဘက်ကဟောအဲ့လိုထောင်ဖောက်တော့ဟိုဘက်ကအဲ့ဘက်ကလာရဆိုပြီးတော့ကောင်းတာလွတ်မှာပေါ့အမှန်ဒီဘက်ကလည်းလွတ်မှာပေါ့အကြောင်းကိုအဲ့ကျွန်တော်30ရက်နေ့နဲ့တဲနေမှာပဲကျွန်တော်စီကိုစကြတာဒါတော့မှသူတို့ထော်ဘုံလာတဲ့ကောင်မှာစေုံနေမချဘူးအဲ့ဒီစေုံကသူကြီးကလာပြောတယ်ဟုတ်ညီလေးတို့မပြည့်နေတာလေပြည့်ချင်ပြည့်ထွက်ပြည့်စေုံကဘာယူမပြည့်နေဟုတ်မိုက်နေလဲပေါ်တယ်သူတို့အဲ့လိုမြောက်ပြည့်ဆံမမင်းမင်းရဲ့ဆောင်နားတယ်ပြည့်ထက်ပြည့်ထော်ဘုံတော့တကြတယ်ကျွန်တော်ဒေချရင်အကုန်ကုန်တယ်လေကျွန်တော်နေရာလေအဲ့ဒါမှလွတ်မလွတ်ပါဘူးကျွန်တော်ကအပေါင်းလက်ကနာထင်တာအပေါ်မှာအဲ့ဒီကူတော့အဲ့လည်းဟုတ်ပြီလေခုနကဆက်ပြီးတဲ့ခုနမေးတဲ့ပြန်ကိုကျွန်တော်ကြားလိုက်တော့လေအော်ဒီသူဆောင်းနေတော့ပြန်လို့ရှင်အဲပြီးနောက်တစ်ခုကမြင်တက်ဖြစ်တယ်ကျွန်တော်တော့ဘလောက်ကြီးစဉ်းစားတာလဲဆိုတော့ဒလူနာကြီးနဲ့လို့လေငါဘာမှမကားတော့ဘွာငါငါလက်ရုံပေါ်တော့လုံးယူစားပြီးတော့အသေးခံလိုက်တော့မယ်ကျွန်တော်တို့စဉ်းစားဘန်းနိုင်ရဲ့တက်ကအတူတူပဲတခါသေးစိတ်ဆင်းရဲနေမှာတော့ကျွန်တော်အလုပ်ကြီးစဉ်းစားတာဒါပေမဲ့ကျွန်တော်ချင်းဆိုတာကျွန်တော်ဟိုမှာလည်းပြောခဲ့ပါကျွန်တော်ချင်းကျွန်တော်ပြီးသွားတော့အဲရတဲ့လူတွေစေးကောင်းကောင်းကုပြီးပါအဲကျွန်တော်ကလည်းဒေါ်ဘုံထိတယ်အဲ့ညောမထိတော့ကဲဒါတော့စေးဘုံဖြစ်ဖြစ်ခင်ကြားနေနော်ဟုတ်ကဲ့ဒီလေကင်းဒရင်ကဒီလောက်မဖြစ်ဘူးနော်အစားဆုံးချစ်ပြည့်သူရောက်ဆိုရင်ကျွေးကျေးဇူးတင်ပါခင်ဗျာညချိုင်နဲ့ကျွန်တော်ဟောတဲ့ဒရင်ဆိုတဲ့ပုံနဲ့ပြလာခဲ့ပါနော်